အေအော်ဒီပြည်တက်များခဗျာလွန်ခဲ့တဲ့တောက်ကြာနေ့ဧပြီလ3ရက်နေ့မှာနိုဗိုတယ်ဟိုတယ်ကိုရန်ကုန်မြို့မှာဖွင့်လှစ်ခဲ့ပါတယ်နိုဗိုတယ်ဟိုတယ်ရဲ့ပိုင်ရှင်ဦးစောစောနဲ့အေအော်ဒီတွေ့ဆုံမေးမြန်းခွင့်ရခဲ့ပါတယ်ဦးစောစောကတွေ့ဆုံမေးမြန်းခန်းမှာအေနိုဗိုတယ်ဟိုတယ်ရဲ့ယင်းဒီမြုံနှံမှုနိုဗိုတယ်ဟိုတယ်ရဲ့စီမံခန့်ခွဲမှုတွေအပြင်ဒီနိုဗိုတယ်ဟိုတယ်ဖြစ်လာအောင်လို့နိုင်ငံတကာအဆင့်ကိုဘလို့တက်လှမ်းခဲ့ရတယ်ဆိုတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဖြေကြခဲ့ပါတယ်ကျွန်တော်အေယာဝတီမြန်မာပိုင်းအက်တာရင်းနေပါဦးစောကျေးဇူးပါပဲဗျာကျွန်တော်တို့အေယာဝတီကိုအခုလိုပထမဦးဆုံးဦးစောစောက်တဲ့ဟာဒီမူဝတာဟိုတယ်မှာကျွန်တော်တို့အင်တာဗျူးပေးတဲ့အတွက်ကြောင့်ဦးစောအဲ့လိုမျိုးပေါ့နော်ဟိုကျွန်တော်တို့အေယာဝတီနေနဲ့ဒီဟိုတယ်ပေါ့ဗျာဟိုနိုဗိုတာဆိုတဲ့ဥစ္စာကတကယ်ဟာဒီကမ္ဘာပေါ်မှာဟိုတယ်ဘီဇနက်စ်မှာနာမည်ရှိတဲ့ဘရန်ပေါ့ဆိုအဲ့ brand နဲ့ခုကဥစိုးစောနဲ့အဲ့လိုမျိုးပူပေါင်းပြီးတော့စီးပွားရေးလုပ်ပြီးတော့ဟလာဒီဟိုတယ်ကိုစပြီးတော့ဆောက်လုပ်လိုက်ရတဲ့ဆောက်လုပ်လိုက်တဲ့ပူပေါင်းဆောင်ရွက်မှုပေါ့နော်အဲ့ဒါကပြောရမဆိုရင်ဥစိုးဟိုဒီ sanction list ထဲကနေပြီးတော့အဲ့လိုမျိုးတွားဖို့ရှေ့မှာအလားအလာကောင်းနေဟိုဟိုကြောင်ပြန်ဟတ်တဲ့လို့ပြောလို့ရမလားဒါမှမဟုတ်အဲ့လိုမျိုးအစတော့ကဥစိုးအနေနဲ့ဒီဟိုပြည်တွင်းမှာပဲလောက်ကင်နေရတဲ့အနေအထားကနေပြီးတော့ဒီနိုင်ငံတကာကိုထိုးဖောက်ဖို့အတွက်ကိုနိုင်ငံတကာအဆင့်ကိုတက်တဲ့အခြေအနေလို့ပြောလို့ရတာပေါ့အဲ့ဒီခါမှာကျတော့ခုနကဥစ္စာအနေနဲ့ဒီဘလို့ပြုပြင်ပြောင်းလဲရလဲပြုပြင်ပြောင်းလဲခဲရလဲပေါ့နော်အဲ့ဒါလေးကိုပြောပြပေးပါဟိုနှစ်ပိုင်းရှိပါတယ်တစ်ပိုင်းကတော့ကိုရဲမုံမေးတဲ့ပိုင်းကတော့ဒီ Novotel Hotel နဲ့ chain ကဒါတော့ Echo Group ရဲ့hotel brand ပေါ့နော်ဒါကတော့ international worldwide မှာ hotel 3000 လောက်ရှိပြီးတော့ဒီ international မှာလည်းတကယ်ကို market မှာရနေတဲ့ brand ပေါ့နော်ကျွန်တော်အနေနဲ့ကတော့ hotel စီးပွားရေးအခုမှစလုပ်တော့မှာပေါ့ကျွန်တော်အရင်တော့ကလည်းလုပ်ခဲ့ဘူးတယ်ပြီးကျွန်တော်ဘဝစတဲ့ရလည်းတကယ်တော့ဟို hotel တွေထဲမှာအရှိမပကံစေးတာနေပြီးတော့မှဇပွဲထိုးတဲ့အဆင့်ဒီအနေဆုံးတွေကိုလုပ်ခဲ့ဘူးပါတယ်အဲနောက်တစ်ခုကလည်းကိုယ်တိုင်လည်း hotel ဆောက်ပြီးတော့ run ဘူးပါတယ်တကယ်တမ်းကျတော့ကျွန်တော်အနေနဲ့နိုင်ငံတကာအဆင့်ကိုသွားမယ်ဆိုရင်ကိုတိတဲ့တွေးခေါ်ယူဆနည်းနည်းလောက်နဲ့လုပ်လို့မရဘူးပေါ့နော်။ကိုကဘာအားသာလဲ၊သူများကဘာအားသာလဲ။အဲ့တော့နိုင်ငံတကာနဲ့ကိုပေါင်းလို့ရှိရင်ဘယ်လိုအကျိုးရှိမလဲ။အဲ့တော့ကိုလူမျိုးတွေအတွက်ဘာတွေပိုကောင်းလာနိုင်တယ်လဲ။ဒါတွေကိုသေချာသုံးသပ်ရတော့။အဲ့မှာကျွန်တော်အနေနဲ့သုံးသပ်မိတာကတော့ဟုတ်ပြီ။ငါတို့ investment လုပ်မယ်။ fund bear ရမယ်ပေါ့။ဒီလိုကျွန်တော်တို့စဉ်းစား။အဲ့တော့ fund bear ရမယ်ကျွန်တော်တို့ fund ကို bank ကနေပြီးကျွန်တော် raise လုပ်တယ်။အဲ့ဒါကျွန်တော်တို့ချီးလို့ရတယ်ပေါ့နော်။အဲ့လိုမျိုးကနေပြီးတော့မှကျွန်တော်တို့ဟုတ်ပြီ။စားဆောက်တဲ့ကမမဖို့ရေးကြည့်တယ် hotel တကူ invest လုပ်မယ်ဆိုကျွန်တော် aircon နဲ့ချိန်လိုက်တဲ့အခါကျတော့ကျွန်တော်တို့ဟိုဒီစားဆောက်တဲ့ကဒီ hotel ဆိုတာ reception ဘယ်နှရှိရမလဲ lobby ဘယ်နှရှိရမလဲ kitchen ကဘယ်လိုလုပ်ရမလဲပေါ့နော်ပြီးလို့ရှိရင် access road တွေဒီ passage way တွေကဘယ်လိုရှိရမလဲအဲတော့ escalator ဘယ်နှထားမလဲပေါ့နော်နောက်ဆုံးပြီး safety ကအစနောက်ပြီးတော့ customer တွေ guest တွေ utilize လုပ်တဲ့အခါမှာ reliable ဖြစ်အောင်ပေါ့နော်အဲအခန်းကဘယ်လောက် square meter ရှိရမလဲပေါ့နော်အဲတော့စားလုပ်တဲ့ကမမှန်ကန်ကန်နီးမှန်လမ်းမှန်နဲ့ direction ပေးတဲ့အတွက် investment ကတိကျ right investment ဖြစ်သွားပြီ။အဲနှစ်ချက်ကတော့ကျွန်တော်စဉ်းစားတာကကျွန်တော်မြန်မာလူမျိုးတွေဓာတ်ရက်ပို့ပြီးတော့ management တွေ join လာမယ်။ capacity တွေတက်လာမယ်ဆိုရင်ကျွန်တော်တို့ရဲ့ value ပဲ။အဲတော့သူတို့နဲ့ပေါင်းလိုက်တဲ့အခါမှာသူတို့ရဲ့ expertise တွေကနေပြီးကျွန်တော်တို့လူမျိုးတွေကိုသင်ပေးရင်ကျွန်တော်တို့ကချိန်တူတူအတွင်းမှာဒီကလေးတွေအကုန်လုံးတက်လာမယ်။ဒါကြောင့်မို့သူတို့နဲ့ကျွန်တော်တို့နဲ့ပေါင်းဖြစ်တယ်ဒါဒုတိယပိုင်းပေါ့။တတိယပိုင်းကတော့သူတို့ကျွန်တော်တို့ management fee ပေးရမှသိကြတယ်။ဒါပြင်လည်းသူတို့ရဲ့နိုင်ငံတကာမှာရှိတဲ့ network ကြီးတစ်ခုလုံးကိုကျွန်တော်တို့ချိတ်ဆက်ရလိုက်တဲ့အခါကျလို့ရှိရင်သူတို့အနေနဲ့ပေါ့နော်ဟိုကျွန်တော်တို့ပူပေါင်းဆောင်ရွက်တဲ့အတွက်ကျွန်တော်တို့ကပို့ပြီးဝန်းသားတာကသူတို့ရဲ့ market ကြီးကျွန်တော်တို့နဲ့တူချိတ်ဆက်လို့ရသွားမှာပေါ့နော်အဲ့တော့အဓိကတော့ local company တစ်ခုအနေနဲ့ global မှာ brand ဖြစ်တဲ့ company တစ်ခုနဲ့ချိတ်ဆက်ခြင်းဒီနှစ်ဖက်စလုံးအတွက် win-win situation မှာအကျိုးရှိပါတယ်ဒါကတော့ investment လုပ်တဲ့ဘိုင်းပေါ့နော်အဲ့နောက်တစ်ဘိုင်းကတော့ကျွန်တော်ပြန်သုံးသပ်ထားတော့ဟိုက sanction ဆိုတဲ့ကိစ္စပေါ့နော်ဒါကတော့ကျွန်တော်တို့ကျခင်အစိုးရလက်ထက်မှာကျွန်တော်တို့တချို့လုပ်ငန်းရှင်တွေဆန့်ရှင်ဖြစ်တယ်ပေါ့နော်။သို့တော်လည်းဟိုအသိအိုက်ဆိုလေးဖြစ်ထားတဲ့အခါကျတော့ဘယ်သူကဘာလဲဆိုတာတေချာမသိတဲ့အပိုင်းတွေရှိတာပေါ့။အခုဆိုရင်ကျွန်တော်တို့အနေနဲ့ကဒါတွေကို due diligence လုပ်တယ်၊ချပြတယ်။အဲပြီးတော့ကိုဘလို့ငွေရတယ်၊ဘလို့ရှာတယ်ပေါ့နော်။ဒီလိုတာဝန်ယူမှုတာဝန်ခံမှုတွေဖြစ်လာတဲ့အခါကျတော့ဟိုဒီ echo အနေနဲ့လည်းဒါပေါင်းလို့ရတယ်ဆိုတာတို့လက်ခံပြီးတော့ပေါင်းပေးတဲ့အတွက်အရန်ကောင်းပါတယ်။အဲကျွန်တော်အနေနဲ့ကတော့
ဟိုဆန်းရှင်အင်းပြုတ်မယ်မပြုတ်ဘူးဆိုတာတဲ့ပေါ့နော်အဓိကကတော့ကိုလုံနေတဲ့ဟာကိုမှန်မှန်ကန်ကန်နဲ့ကိုရှေ့ဆက်သွားမယ်ကိုလုတ်ခဲ့တာတွေကိုလည်းချပြမယ်ရှေ့ဆက်လုံမဲ့ဟာတွေကိုလည်းပြောမယ်အဲဒီပုံမှာသူတို့ပုံမှာရှိတဲ့ယုံကြည်မှုပုံမှာမူတည်ပြီးတော့ဒါတွေအကုန်လုံးကချိန်ကြရင်တော့ဖြေချော့မယ်လို့ပဲစိတ်ထဲမှာရှိပါတယ်ဒီညမှာကိုကိုဥစော်ဟိုပေါ့များသောအားဖြင့်ဒီဟိုနိုင်ငံသားတွေနားလဲတာကမြန်မာကုမ္ပဏီတော်တော်များများကဟလာငြိယာရှုပ်ရှင်းနေရှိတယ်ဟလာနောက်ပြီးတော့ဒီငွေကြီးစည်ရင်းစရားတွေကလည်းပုံနှင်းမြင်တာမှုမရှိဘူးဆိုပြီးတော့အဲ့လိုမျိုးဟိုဆွဆွဲမှုတွေရှိတာပေါ့ဆိုတဲ့အခါမှာကြာခုနကအက်ကော့ကနေကိုဥဇော်နဲ့ပေါင်းလုပ်တဲ့အခါမှာကြာတော့အဲ့သူတို့အနေနဲ့ဥဇော်တို့ရဲ့ policy ကိုဘယ်လိုမြင်ခဲ့လဲနောက်ပြီးတော့ဥဇော်တို့အဲ့လိုမျိုးဒီကိစ္စပေါ်မှာဘယ်လိုကြော်ဖြတ်ခဲ့ရလဲကျွန်တော်ထင်ပါတယ်ဟိုပြုပြင်ပြောင်းလဲမှုရဲ့နောက်ပိုင်းမှာပေါ့နော်ဟိုမြန်မာလုပ်ငန်းရှင်တွေတော်တော်များများစီးပွားရေးလုပ်တဲ့လူတွေနဲ့ပတ်သက်ပြီးတော့ပေါ့နော်ဟိုသုံးဆွဲတဲ့အသုံးနှုန်းတွေအစားပေါ့နော်ရှိတာပေါ့အဲ့တော့ကျွန်တော်အနေနဲ့ကတော့မြန်မာတိုင်းရင်းသားတွေမြန်မာလုပ်ငန်းရှင်တွေကျွန်တော်အနေနဲ့အများကြီးရှိစေချင်တယ်အများကြီးဖြစ်ထွန်းစေချင်တယ်အများကြီးအောင်မြင်စေချင်တယ်အဲ့တော့ခုနအခုပြန်မေးတဲ့ကျွန်တော်တို့ဒီဘာဖြစ်လို့ဟိုပေါ့နော်လူတို့ကလုပ်ငန်းရှင်ကိုမယုံလဲအဲဆိုတဲ့ဟာကအရေးကြီးတဲ့အမေကုန်းဖြစ်တယ်လို့နောက်တစ်ခုကတော့ပုံရင်းမြင်သာမှုမရှိတာပဲအဓိကကတော့နောက်တစ်ခုကတော့အရင်တော့ကလုတ်ခဲ့တဲ့ဥပဒေတွေနဲ့ပုံမှာရှိတဲ့ပိုင်ဆိုင်မှုတွေနဲ့ပတ်သက်ပြီးတော့ပေါ့နော်ဒီတယောက်တယောက်ပေါ့နော်ဟိုတကယ်ကိုတင်းထားတာကြီးလည်းရှိတယ်အဲတကယ်ကိုကျွန်တော်တို့အနေနဲ့ဝယ်တာကြီးလည်းရှိတယ်ပေါ့နော်ဒါမျိုးတွေမျိုးတွေဖြစ်နေတာပေါ့နော်အဲ့တော့ကျွန်တော်တို့ကဘာလဲဆိုတော့ကျွန်တော်က policy land နဲ့ပတ်သက်လို့ပေါ့နော် policy ကျွန်တော်တို့ရှိမှရှိပါတယ်အဲ့တော့ကျွန်တော်တို့ကဘာလဲဆိုတော့ဟိုဒီ land policy ကကျွန်တော်တို့ဘာလုပ်တယ်ဆိုဟုတ်ပြီဒါကငါတို့အရင်တော့ကဥပဒေနဲ့ငါတို့ဓာတ်တွေဝယ်ထားတယ်အဲဓာတ်တွေငါတို့ဟိုငှားထားတယ်သို့တော်လည်းဓာတ်တွေဒီအရင်တော့က policy ဆိုပြင်းနဲ့အရင်လူတွေအတွက်ထိခိုက်နေတာလည်းထင်ရင်ကျွန်တော်တို့လည်းညှိနှိုင်းတယ်ပြန်ပေးရော်တယ်အဲတချို့ဟာတွေဆိုလို့ရှိရင်ကျွန်တော်တို့ကပြန်ဝယ်ပေးတယ်ဆိုဒီလိုဟာမျိုးတွေနေပုံပဲသူတို့ရဲ့ life ဖို့ပေါ့သူတို့ရဲ့ဘဝတချို့အိမ်တွေပဲကျွန်တော်တို့ပြန်ပြန်ဆောက်ပေးတာမျိုးတို့တချို့သူတို့ရဲ့မိသားစုရဲ့ career မှာပညာကလေးတွေပညာရေးကိစ္စစဉ်းစားပေးတာမျိုးတို့ကျောင်းကိစ္စစဉ်းစားပေးတာမျိုးတို့ပေါ့နော်အဲ့လိုတွေစဉ်းစားပေးတဲ့အခါကျတော့သူတို့ပိုင်ရှင်နေတဲ့ကျွန်တော်တို့နဲ့မိသားစုလိုမျိုးဖြစ်လာတဲ့ပိုင်မျိုးတွေဒီဖြစ်သွားပြီးတော့မှဒီ policy ပေါ်မှာကျွန်တော်တို့အနေနဲ့မိယာရှုပ်ရှင်းဆိုတာလုံးဝမရှိတော့ဘဲနဲ့ဒီလိုမျိုးဒေသခံတွေအနေနဲ့ကျေးဇူးတင်တဲ့နေသားမျိုးတွေဖြစ်သွားတာမျိုးတွေဒါတာရခတွေအများကြီးရှိပါတယ်ဥပမာငွေဆောင်ကျွန်တော်တို့ဟိုဧက106ဧကကျွန်တော်တို့ပြန်ရောပေးလိုက်တယ်ဥပမာချောင်းသားမှာကျွန်တော်တို့တကယ်တော့အရင်တော့ကလည်းရောခဲ့ပြီးသားပါသို့တော်လည်းအဲ့တော့ရောခဲ့တဲ့ဟာကနည်းနေတယ်ဒါကိုပို့ပြီးတော့ကျွန်တော်တို့ကပြန်ရောပေးပြီးခြေနှံအောင်လုပ်ပေးတာပေါ့နော်ချောင်းသားဆိုကျွန်တော်မလုပ်တော့ဘူးဆိုအကုန်လုံးပြန်ပေးလိုက်တယ်ကျွန်တော်အဲမလုပ်တော့ဘူးဆိုအဲ့လိုပေါ့သူနေရာနဲ့သူပေါ့နော်ကျွန်တော်တို့ဥမာကျွန်တော်တို့ဒီတောင်တကုံမှာဆိုလို့ရှိရင်ကျွန်တော်တို့ဆက်မှုလေယာဉ်ပုံမျိုးရအောင်လုပ်မယ်ဆိုတဲ့နေရာမျိုးမှာကြာတော့ကျွန်တော်တို့လယ်သမားအားလုံးအရင်ထဲကလည်းသူတို့နဲ့အတူတူလုပ်နေတယ်နောက်ကျွန်တော်ပြန်ရောပေးလိုက်တယ်ဆိုတော့အဲ့ဒါမျိုးပြီးပါသို့တော်လည်းကိုဝယ်ထားတဲ့မြေကြီးပေါ့နော်လေလံတို့ဘာတို့ကနေဝယ်ထားတယ်တကယ်လည်းအစိုးရကတနင်္သာရီထည့်ပြီးဝယ်တဲ့ဟာမျိုးတော့အာကျွန်တော်တို့အရင်တော့လုံခဲ့တဲ့260ရာပိုင်မှာတရားပိုင်မှာပြန်ပေးပါဆိုတော့ဒါတော့ဥပဒေကြောင့်ကျွန်တော်တို့သွားမယ့် policy ထဲမှာကျွန်တော်တို့ထည့်ထားတယ်ဒါမျိုးတော့ကျွန်တော်တို့လွယ်လင်းတကူကျွန်တော်တို့ရော့အင်ဆိုပြီးပြန်ပေးတာမျိုးမရှိဘူးအဲ့တော့ကျွန်တော်တို့အနေနဲ့ဒီလိုမျိုး clear လုပ်ထားတဲ့အခါကျတော့ကျွန်တော်တို့ကအခုဒီမြန်မာပြည်မှာရှိတဲ့ MI နဲ့ပတ်သက်လို့ research လုပ်လိုက်တဲ့အခါကျတော့ဒီ policy ရှိတာကျွန်တော်တို့ company တစ်ခုပဲရှိတယ်လို့သူတို့ရဲ့မှတ်တမ်းမှာဖော်ပြထားတယ်။အဲ့တော့ကျွန်တော်တို့အနေနဲ့ဒါကြောင့်မလို့ဒီ MI ရှုပ်ရှင်းတဲ့ပတ်သက်လို့တာဝန်ယူမှုတာဝန်ခံမှုအပြည့်ရှိပါတယ်။ကျွန်တော်ဒီရှုပ်ရှင်းကိစ္စတွေဖြစ်ရှင်းတော့ဒါတစ်ပိုင်းပေါ့နော်။နောက်တခြား international company ဖြစ်လာတဲ့အခါမှာဘယ်လိုလုပ်ရမလဲဆိုတာပြန်ကြည့်တဲ့အခါကျတော့ကျွန်တော်တို့ကဒီအဓိကတော့တာဝန်ယူမှုတာဝန်ခံမှုနဲ့ပွင့်လင်းမြင်သာမှုရှိဖို့အရန်လိုလာပေါ့နော်။ဒီ accountability ဖြစ်ဖို့လည်းလိုလာတယ်ဆိုတော့ကျွန်တော်တို့ကအခု Deloitte လို့ audit မျိုးပေါ့ကျွန်တော်တို့ company မှာကျွန်တော်တို့ကဒီကျွန်တော်ရှင်းပြရင်တော့အကုန်လုံးကျွန်တော်တို့ open book ပေါ့နော်ကျွန်တော်တို့အရင်တော့ဗာလုပ်ခဲ့တဲ့ဘယ်ရပိုင်နဲ့ဘာတွေရတယ်အဲဒီ shareholder ဘယ်သူတွေရှိတယ်ဆိုတာဆိုတော့ကျွန်တော်တို့ပွင့်လင်းမြင်သာမှုလုပ်ပေးလိုက်တော့ကျွန်တော်တို့က Deloitte ဆိုတာလည်းတကယ် international မှာနာမည်တကယ်ရှိတဲ့ audit company ပေါ့နော်အဲ့တော့ကျွန်တော်တို့ငွေကြေးနဲ့ပတ်သက်လို့ဘယ်ရရတယ်ဘယ်မှာမြုံနေတယ်ဘာတွေရှိတယ်ဆိုတော့ပွင့်လင်းမြင်သာမှုကျွန်တော်တို့ချပြဆိုတော့အဓာတ်ပိုင်းပေါ့နောက်တစ်ခုကတော့ကျွန်တော်တို့ကဒီအရေးကြီးဆုံးကဘာလဲဆိုတော့စီးပွားရေးလိုလာတဲ့အခါမှာတာဝန်ယူမှုတာဝန်ခံမှုတွေမဟုတ်ဘူးနော် safety လည်းအရေးကြီးလာအဲ့တော့ကျွန်တော်တို့ကအခုဆိုလို့ရှိရင်ကျွန်တော်တို့ကဟာဒီဟောင်ကောင်အခြေစိုက်ပေါ့နော်ဒါမှလည်းကျွန်တော်တို့ကဒီ BSR ပေါ့နော်ဒီ Human Right to CSR နဲ့ပတ်သက်တဲ့ assessment လုပ်တဲ့ company ပေါ့ဒီ assessment လုပ်တဲ့ company ကိုကျွန်တော် contract လုပ်ပြီးတော့ကျွန်တော် yearly financial report တွေမဟုတ်ဘဲနဲ့ဒီလိုမျိုးဒီ CSR နဲ့ပတ်သက်တဲ့ assessment လုပ်ထားတဲ့ report ပါကျွန်တော်တွဲထွက်တယ်အဲ့တော့ကျွန်တော်တို့ကအရင်ရှိတဲ့ pass ကမှားခဲ့တဲ့မြေယာနဲ့ပတ်သက်တဲ့ကိစ္စတွေကိုလည်းဖြေရှင်းတယ်။လက်ရှိငွေကြေးနဲ့ပတ်သက်လို့လည်းကျွန်တော်တို့ကပွင့်လင်းမြင်သာမှုရှိအောင်ကျွန်တော်တို့လုပ်တယ်။အဲပြီးလို့ရှိရင်ကျွန်တော်တို့အနေနဲ့ဒါဟိုပေါ့လေ human right နဲ့ပတ်သက်လို့ရောဦးပြောပြောနေတယ်ပေါ့နော်။နောက်တစ်ခုကကျွန်တော် CSR နဲ့ပတ်သက်လို့ရောလည်းကျွန်တော်တို့က assessment လုပ်ထားတယ်ဆိုတဲ့ခါကျတော့တော်တော်များများဟာကိုကာပါလုပ်ထားတာကိုယ့်ကုမ္ပဏီမျိုးကိုယ့်ကုမ္ပဏီနဲ့ချိတ်လုပ်တဲ့ contractor အစားကျွန်တော်တို့ကဒီဘိုင်းတွေကိုစစ်ဆေးမှုဘိုင်းတွေကျွန်တော်တို့လုပ်တယ်ပေါ့။ဒီ hotel ဆောက်တယ်ဆိုကျွန်တော် zero accident နဲ့ပြီးသွားတာမျိုးပေါ့။
အဲကျွန်တော်တို့ဒါအရန်ကောင်းတဲ့ safety ဘိုင်းပေါ့နော်ဒါမျိုးကျွန်တော်တို့ကဖြစ်တာမျိုးပါဆက်လုပ်တော့အဲ့လိုလေးတွေကျွန်တော်တို့နိုင်ငံတကာမှာရှိတဲ့ standard တွေ norm တွေကိုရအောင်ကျွန်တော်တို့လိုက်လုံနေတဲ့အချိန်ချင်းမှာကျွန်တော်တို့က international level ကိုမြှိတဲ့ company တခုဖြစ်အောင်ပေါ့နော်အဲ့လိုမျိုးလေးအချိန်တခုရွှေ့တဲ့အခါမှာအဲ့ဒါတွေကိုလည်းအကောကသူတို့မြင်ထားတယ်မြင်ထားတဲ့အခါကျတော့ဒီ company ကပေါင်းလို့ရမယ်အဲဒါတချိန်ကြလို့ရှိရင်ငါတို့နဲ့အတူလက်တွဲလို့ရတဲ့ company ငါတို့မှာရှိတဲ့ policy တွေနဲ့ inline ဖြစ်တယ်ဆိုပြီးတော့ဒီလိုအခြေခံပြီးစဉ်းစားရည်လည်းပါပါတယ်ဟုတ်ကဲ့ခုနကအကိုပြောတဲ့အထက်မှာဟိုသွားပြီးတော့နိုင်ငံခြားမှာဟလာအလုပ်သွားလုပ်ရတဲ့ခါမှာကြာတော့ဦးတိုက်ပကံစီရတဲ့ကိစ္စတွေပါလာတော့အခုလွန်ခဲ့ဟိုပုတ်ကလေးကဆန္ဒဘောကအခုဒီမိကုံးကတော့ဒါပေမဲ့အဲလွန်ခဲ့တဲ့နှစ်20ကျော်ခုနကအကိုအဲ့လိုမျိုးဟိုကိုကူးစော်လို့အဲ့လိုမျိုးဟိုဒေါ်လာ80လောက်ပဲရှိခဲ့တဲ့အချိန်ဟလာနောက်ပြီးတော့သူများနိုင်ငံကိုထွက်ပြီးတော့အလုပ်သွားလုပ်ရတဲ့အချိန်ဒါပေမဲ့ဒီနှစ်20ကျော်ကာလအတွင်းမှာအခုဆိုလို့ရှိရင်ကိုဟလာဒီဒေါ်လာနိုင်ငံမှာအာအချမ်းသာဆုံးတဲ့ဟိုဟလာစီးပွားရေးလုပ်ငန်းရှင်တဲ့တယောက်ဖြစ်နေဆိုတဲ့ခါမှာဒီအကိုလှုပ်ခဲရတဲ့လှုပ်လာခဲ့ရတဲ့ဥစ္စာတွေပြန်ပြီးတော့ခြုံငုံသုံးသပ်ပြီးတော့အဲ့လိုမျိုးပေါ့ဟိုပြာဝီပြိတ္တာအတွက်ကိုအဲ့လိုမျိုးဟိုစကားတခွန်းပေါ့ဘာကအကိုကိုဒီခြေနေထိရောက်အောင်တွန်းပို့လိုက်တာလဲအဓိကတော့ရှင်းပြန်တော့ဟိုကျွန်တော်ညီကောင်မတော်6ရောက်ရှိပါတယ်ကျွန်တော်တို့က ARU တိုင်းရေကြီးကမိဘတွေကလည်းအဖေကအစိုးရဝန်ထမ်းအမေကကုံဆောင်ရောင်းပေါ့နော်အဲ့လိုနဲ့ထားခဲ့တာဆိုတော့ဟိုရှင်းပြန်တော့မပြည့်စုံလို့ပြောလို့ရတာပေါ့နော်ပြည့်စုံပြောလို့ရတော့ဒါမှလည်းကျွန်တော်တို့မိဘက6ရောက်စလုံးပြင်ပန်းခံပြီးတော့ချောင်းပြအောင်ထားပေးခဲ့အဲ့တော့ကျွန်တော်ရန်ကုန်တက္ကသိုလ်မှာနောက်ဆုံးနေတက်တယ်ပြီးတော့ကျွန်တော်ဒီရေခင်းပြီးတဲ့နောက်ပိုင်းမှာတကယ်တော့ကျွန်တော်ဒီသင်္ဘော40ကကျွန်တော်လုပ်ပြီး CDC ယူပြီးတော့ကျွန်တော်စင်ဘူထွက်ဖို့ကျွန်တော်စလုပ်တယ်အဲ့တော့ကျွန်တော်ဒီကနေပြစင်ဘူသွားပြစ်တော့သွားတဲ့အချိန်မှာဒါရှင်းပြောရင်အကိုတယောက်ကအိမ်မှာလိုရာတွေကုန်လုပ်ပေးရင်းနဲ့သူက CDC ရို့ passport ကိုလုပ်ပေးတယ်ဒါနဲ့အဲ့ထက်မှာပတ်စံ85ကျပ်လောက်ပဲပါစင်ဘူသွားတော့ကျွန်တော် pass number မှာအိတ်တယ်အဲ့တော့ကျွန်တော်ပြီးရင် bus ကမရှိနိုင်ဘူးတော့လမ်းလျှောက်ပြီးလုသွားလျှောက်တယ် Peninsula Plaza ကိုအဲ့တော့ကိုကဘာကိုအထွေလဲဆိုတော့ကျွန်တော်အနေနဲ့ကျွန်တော်ကတခုတော့ရှိတယ်ကျွန်တော်အချိန်နေတယ်ကျွန်တော်လို့ခုလို့ရင်ကျွန်တော်ပြီးအောင်လုပ်တယ်ပြီးရင်တော့ကျွန်တော်ဒီပေါ့နော်ဟိုလူတိုင်းနဲ့အဆင်ပြေအောင်ကျွန်တော်နေတတ်ပါတယ်နေလည်းနေပါတယ်ပြီးရင်ကျွန်တော်ဆင်းရဲချမ်းသာရုပ်လက်မြန်မြေလူကိုကျွန်တော်လူလိုပဲထားတယ်ဒါမင်းကျွန်တော်ဗမာလူမျိုးပင်နေရရအောင်မြင်တဲ့လူတွေတွေ့တိုင်းကျွန်တော်အရင်ရင်ထဲကပီတိဖြစ်တဲ့ခြေနဲ့တယ်ကျွန်တော်မြန်မာလူမျိုးတွေကိုမဟုတ်တာလုပ်ရင်လည်းအများနဲ့ရင်ထဲကနာနာကြီးကြီးခံစားဒါကျွန်တော်ရဲ့ဟာပါအဲ့တော့ကျွန်တော်အနေနဲ့ကတော့ဘာလို့ message ပေးနေလဲလို့မင်းတော့ကျွန်တော်တို့အားလုံးကန္နာတိုင်းမှာထူးချွန်နေမှာတော်နေမှာသူများနဲ့မကမချိမဆန့်အလုပ်လုပ်မှာကျွန်တော်နေရာတစ်ခုကိုရောက်မှာအဲကြောင့်ကျွန်တော်တို့မြန်မာလူမျိုးတွေသူများကိုမခံချင်ကျွန်တော်အားလုံးအလုပ်လုပ်ကြရမယ်အားလုံးစူးစမ်းရမယ်အားလုံးမချိမဆန့်ကျွန်တော်တို့အခက်အခဲတွေကြားထဲရုန်းထွက်ရမယ်ဒါမှပဲကျွန်တော်တို့မြန်မာလူမျိုးမြန်မာနိုင်ငံကိုလူတွေလေးစားလာမှာအဲကျွန်တော်အနေနဲ့ကတော့ကျွန်တော်ဒီလူမျိုး85ကျပ်ရှိတဲ့ဟာဆိုတာတက်ကျွန်တော်ဖြတ်တန်းခဲ့တာလေးပါကျွန်တော်အချင်းချင်းပြောရင်တော့ကျွန်တော်တင်မော့လိုက်တယ်ပြီးရင်ကျွန်တော်ဘန်ကောက်ကနေပြီးတော့ဗီဇာယူပြီးကျွန်တော်ဂျပန်သွားတယ်ဂျပန်မှာကျွန်တော်တနေ့နိုင်20လောက်လွတ်လွတ်တယ်ခုနပြောတဲ့ပကန်စီအိုးတိုက်ပေါ့လေအဲ့ဒါနေပြီးတော့မှရှင်းပြောရင်တော့ဟိုဇပွဲထိုးပေါ့နော်အဲ့ဒါမျိုးတွေလှုပ်ထားနေပြီးတော့ကားလုပ်ငန်းကားရောင်းဝယ်လုပ်တဲ့လုပ်ငန်းတွေတစ်ဆင့်ပြီးတစ်ဆင့်တက်လှမ်းလာတော့ပြန်လာပြီးတော့ဒီမှာကျွန်တော်စီးပွားရေးပြန်လုပ်ဖြစ်တော့ဒီလိုပါပဲတောက်လျှောက်ဖြတ်သန်းလာတဲ့အတွေ့အကြုံပြီးရင်တော့ကိုတယောက်အတွက်တော့ရှင်သန်လို့ရတာတော့လွယ်ကူပါဒါမှမဟုတ်ငါတို့မြန်မာတွေဘာလို့မလုပ်နိုင်လဲငါတို့ဗမာတွေဘာကြောင့်ထင်သေးတယ်လဲဆိုတဲ့ဟာကျွန်တော်နိုင်ငံမှာနေလာတဲ့ခါကျတော့ခံစားချက်အပြည့်နဲ့ပြန်လာတော့အဲ့တော့ငါတို့ဗမာလူမျိုးဗမာနိုင်ငံမှာနေတာလဲသူတို့နိုင်ငံသားတွေလို့ဖြစ်အောင်ဖြစ်ချင်မခံချင်သေးတခုနဲ့လည်းမရဘူးဒေါသတခုနဲ့လည်းမရဘူးစူးစမ်းမှရမယ်ဆိုတဲ့အသည့်နဲ့ကျွန်တော်ဒီနေ့ဒီစူးစမ်းနေတော့မှာအဲ့တော့စူးစမ်းနေသေးရတော့လူတိုင်းမှာဖန်နိုင်ရှိပါတယ်ဒါလေးတခုပဲကျွန်တော် message ဟိုပေါ့နော်အားလုံး message ပေးစေချင်တာတော့ဟိုတိတ်ချက်ကတော့ကိုယ့်ကိုယ်ကိုကောင်းစူးစမ်းရင်းနဲ့ကိုမိသားစုကိုနိုင်ငံအတွက်ကောင်းအောင်ချိုးစားတဲ့မြန်မာတွေအများကြီးပေါ်လာရင်တော့နိုင်ငံထိုးတက်မှာပါ။အခုမိကုံးကတော့ကိုဒီလူပိုတာဟိုတယ်နဲ့ပတ်သက်ပြီးတော့ရင်းနှီးမြှုပ်နှံမှုကိစ္စလေးနည်းနည်းတော့ရှင်းပြပြီပါလား။ကိုဘယ်လောက်ရင်းနှီးမြှုပ်နှံဟိုတိုင်းတာရှိတယ်။နောက်ပြီးတော့ခုနကအက်ကော့ကစီမံခန့်ခွဲရေးလုပ်တယ်ဆိုတော့ဒီအက်ကော့ရဲ့စီမံခန့်ခွဲမှုပိုင်းလေးတွေနည်းနည်းရှင်းပြပါဒီနေ့မြုံနယ်ကတော့ကျွန်တော်ကဒီဟာပေါ့နော်ဒီစာအုပ်နဲ့ပတ်သက်လို့စတော့ဘီလီယံ60ကျော်လောက်ဆိုရင်ဒါပြီးမယ်လို့ထင်တာပေါ့နော်ထင်တယ်ပြီးကျွန်တော်တို့စောက်တဲ့အခါမှာကျွန်တော်နိုင်ငံခြားချင်းငွေဘီလီယံ30ကျော်လောက်ရပါတယ်30လောက်ရတယ်ကျွန်တော်တို့ပြည်တွင်းချင်းငွေ15ဘီလီယံလောက်ကျွန်တော်တို့ရတယ်ဆိုတော့ကျွန်တော်တို့ကဟိုပထမတော့ကျွန်တော်တို့ကဘီလီယံ30နဲ့ကိုယ်မှရှိတဲ့ငွေနဲ့ကျွန်တော်တို့60လောက်နဲ့ပြီးအောင်ဆောင်ပါပေါ့နော်ဒါပြီးရင်ကျွန်တော်တို့ဒီ60ကျော်လောက်နဲ့မပြီးနိုင်တဲ့အခါကျတော့ကျွန်တော်ဥစ္စာ86ဘီလီယံခုံပါတယ်
အဲ့တော့86ဘီလီယံမှာကျွန်တော်တို့ကဘီလီယံ30ကျော်လောက်ရှိဝင်တယ်ပြည်တွင်းပန်နဲ့ဆိုတော့ကျွန်တော်တို့ဘီလီယံ45ဘီလီယံလောက်က46ဘီလီယံလောက်ကကျွန်တော်တို့ရှိဝင်ဂျန်နဲ့ဘီလီယံ40လောက်ကကျွန်တော်တို့ကမ်ပဏီရပတ်စံအဲ့ကြဒီဟိုတယ်ကိုကျွန်တော်ပြည်အောင်ဆောက်တာပါဒီရင်းနှီးမြှုပ်နှံမှုလည်းကျွန်တော်တို့ statement ထုတ်ထားပါတယ်ကျွန်တော်တို့ဘယ်လိုရင်းနှီးတယ်ဘယ်ပန်းချီတယ်ဘယ်လိုလုပ်တယ်ဆိုတာအဲ့ဒါကတော့ကျွန်တော်တို့အနေနဲ့ဒါဟိုတယ်ရင်းနှီးမြှုပ်နှံမှုအပိုင်းပေါ့နော် echo ကတော့ဒီ investment ပေါ်မှာသူတို့ management လုပ်တာပေါ့ဒါ echo မှာမဟုတ်ပါဘူးဒီဟိုတယ်ထဲမှာ office တွေရှိသေးတယ်နောက် restaurant တွေရှိတယ် restaurant chain ဆိုရင်ကျွန်တော်က Japan နဲ့ပေါင်းလုပ်တယ်အဲစပါဆိုရင်ထိုင်းနဲ့ပေါင်းလုပ်တယ်အဲကျွန်တော်တို့ကဒီလိုပဲကာရာအိုကေဆိုပြည်တွင်းကကျွမ်းကျင်တဲ့လူတစ်ယောက်နဲ့ကျွန်တော်တို့ပေါင်းလုပ်တယ်အဲဒါပေမဲ့ဟိုတယ်အခန်းအနေနဲ့ ballroom တို့ banquet တို့ကြတော့ကျွန်တော်တို့က echo ကနေကျွန်တော်တို့လုပ်တယ်ဆိုတော့အဲ့တော့ဒီ management နဲ့ပတ်သက်တဲ့ management fee တခုနဲ့တခုပေးတာချင်းမတူပါဘူးဆိုတော့တို့အနေနဲ့တချို့ကကြတော့ profit ပေါ်မှာခွဲတာရှိတယ်တချို့ကတော့ revenue ပေါ်မှာခွဲတာရှိတယ်အဲ့တော့ကျွန်တော်တို့တို့နဲ့အဲ့လို management fee ပေးပြီးပေါင်းလုပ်တာပါဟုတ်ကဲ့ဟိုကျွန်တော်ကြားတာကိုဟိုဒီမှာအလုတ်သမားကမတန်ဆွမ်းနေဘူးပါခန့်တယ်လို့ပြောတော့ကိုယ့်ရဲ့အဲ့ဒီအလုတ်သမားကြီးရ policy နဲ့အဲ့ဒီ CSR policy ရအဓိကတော့ဟို echo ရောကျွန်တော်တို့ရောပေါ့နော်ရှင်းပြတော့အယူဆအတွေးခေါ်တူတာပေါ့နော်ဟိုကိုရှိနေတဲ့ဝန်ထမ်းလုပ်နေတဲ့လူတွေကိုတာဝန်ယူတာဝန်ခံမှုနေမှာပဲနဲ့ CSR တပိုင်းဖြစ်တဲ့ပေါ့နော်မတန်ဆန်းဝန်ထမ်းတွေကိုအလုတ်ပေးလို့ရတဲ့နေရာတွေရှာပေါ့နော်တွေ့ရင်ငါတို့ပေးရအောင်ဆိုပြီးကျွန်တော်တို့စဉ်းစားပါတယ်အဲ့ကျွန်တော်ကဟိုဥပမာကျွန်တော်တို့ကပြောတာဟို mass energy မှာဆိုလို့ရှိရင်ကျွန်တော်တို့ကဒီတက်ကတူတက်နေတဲ့ခလေးတွေကို part time အလုပ်ပေးတာအခုဆိုတရားကြောကျွန်တော်တို့ခံတာဆိုတော့ခလေးကျွန်တော်တို့ကလည်းဒီလိုပဲနိုင်ငံခြားမှာနေရင် part time လုပ်လို့ပြီးတော့ကြောင်းတက်ရတာဆိုတော့လေဆိုတော့ကျွန်တော်တို့လည်းအဲ့လိုပဲစိတ်ကူးရှိပြီးလုပ်တယ်ဒီ hotel မှာလည်းကျွန်တော်ဒီ aircon နဲ့တိုင်ပင်တဲ့ခါကျတော့ဒီမတန်ဆွမ်းတွေကိုပေးလို့ရတဲ့နေရာကိုရှာမယ်ရှာပြီးတော့စပေးမယ်ဆိုပြီးအခုအလုပ်စဝင်ပြီးလုပ်နေကြတယ်သူတို့လည်းပျော်နေကြတယ်အဲသူတို့ရဲ့ day to day life လေးတွေကကောင်းတယ်ကောင်းတယ်သူတို့ကြည့်ပြီးလည်း PT ဖြစ်စေရပါအဲ့တော့ဒါကဟိုရှင်းပြောရင်တော့ဟိုလူဘွားမှာဟိုစီးပွားရေးလုပ်တာတခုမှမဟုတ်ဘဲနဲ့ပေါ့နော် channel ဘိုင်းနေမှာတောင်းယူတတ်မှုဘိုင်းနေနဲ့ကျွန်တော်တို့ကလူသားချင်းစာနာနေတဲ့ဒါတွေအခုလုပ်နေတာဟုတ်ကဲ့ကျွန်တော်ဒီမှာသတိရကိုအဲ့ဒါလွန်ခဲ့တဲ့နှစ်20လောက်တုန်းကပေါ့နော်မြန်မာနိုင်ငံမှာတိုင်းသားဘိုင်ဟိုတယ်တွေပေါ်လာတယ်ဒါပေမဲ့နောက်ပိုင်းမှာကျတော့အဲ့လိုနိုင်ငံခြားသားဘိုင်တက်တက်ပေါ့နော်အဲ့လိုမျိုး park royal road တို့မျိုးအခုက traders solution shangri-la ဖြစ်သွားပြီဆိုတော့အဲ့လိုမျိုးဟိုတယ်တွေပဲပေါ်လာပြီးတော့အခုမှဟာဒါပထမအဆုံးပြန်ပြီးတော့ဥစောပိုင်နဲ့တိုင်းသားပေါ့နော်တိုင်းသားပိုင်ဟိုတယ်ပြန်ပြီးတော့ပေါ်လာတဲ့ခါပါကြတော့အဲ့ဒီတိုင်းသားတွေပိုင်နဲ့ဟိုတယ်ရဲ့ဟာဟိုရှိရေးပေါ့ကွာအဲ့ဒါကိုဘယ်လိုမြင်လဲအဓိကတော့ပေါ့နော်ဟိုစိတ်ကူးပေါ့နော်ဂျပန်မှာနေလို့ဆိုရင်ရှင်းပြောရင်တော့ဟိုတယ်လုပ်တယ်ကဟိုတယ်မှာဝင်အလုပ်လုပ်ခဲ့တယ်ကဒီဟိုတယ်မျိုးငါပိုင်ကောင်းမှာပဲဆိုတဲ့စိတ်ကူးမျိုးတော့ရှိတာပေါ့နော်အဲ့တော့ကျွန်တော်တို့93 94လောက်ကတိုင်းပြည်ကဒီ investment တွေပြန်နေနေဝင်လာဝင်လာတဲ့ခါကျတော့မြန်မာပြည်မှာပဲလွန်ခဲ့တဲ့နှစ်20ကျော်လောက်က hotel တွေကြီးလိုက်ရင် Sirona Traders ပေါ့နော်အရင်တော့အခုတော့ Shangri-La ပေါ့ Park Royal ပေါ့အဲ့လို hotel တွေအဲ့လို hotel တော်တော်များများတကယ်တမ်းကျတော့ foreign investment တွေကျွန်တော်တိုင်းရင်းသားပိုင်တဲ့ hotel တွေပေါ့အဲ့တော့နောက်တစ်ခုကဆိုရင်မင်္ဂလာဆောင်တို့ဂျန်တဲ့အခမ်းအနားတွေလုပ်မယ်ဆိုရင်ဒီ hotel တွေမှာပဲလွန်ခဲ့တဲ့နှစ်20ကျော်တည်းကလုပ်လာတာအခုချိန်ထိပဲအခုကျွန်တော်တို့ဒီ hotel ပေါ်လာတဲ့ခါကျတော့ဟိုကျွန်တော်အနေနဲ့ပေါ့နော်ဟိုရှင်းပြတော့ဒီပေါ်မှာဟိုခိုးယူရဲလို့ပဲပြောရမှာပေါ့နော်ကျွန်တော်မဖြစ်ဖြစ်အောင်လုပ်ချင်တာကဘာလဲဆိုတော့ငါတို့တိုင်းရင်းသားပိုင်တဲ့ hotel တနေငံလုံးမှာ foreign investment တွေဖြစ်နေမှာပေါ့နော်ငါတို့နိုင်ငံသားတွေရောမလုံနိုင်တော့ဘူးလားပေါ့ဥပမာ Thai တို့ Vietnam တို့တော့ငါတို့နိုင်ငံမှာလာမြုပ်နေတယ်ငါတို့ဘာလို့သူများနိုင်ငံသားမမြုပ်နိုင်တာထားလိုက်တော့ကိုယ်နိုင်ငံထဲမှာကိုယ်မလုံနိုင်ရတာလေပေါ့ဆိုတော့ကျွန်တော်တို့ကဟိုပေါ့တကယ်တော့ကိုယ်နိုင်ငံထဲမှာကိုယ်လုံနိုင်အောင်လည်းမဟုတ်ဘူးနဲ့ regional ဒါမှမဟုတ် global ထွက်နိုင်တဲ့လုပ်ငန်းရှင်တွေတစ်ချိန်ချိန်မှာအများကြီးလိုတယ်အခုမဟုတ်ရင်တော့ဒါကျွန်တော်တို့เนี่ยစူးစမ်းဖို့ပဲလိုတယ်အဲ့လိုကြမှာကျွန်တော်တို့ဘောเนาะတော်တဲ့လူတွေနေရာတိုင်းမှာရှိနေတဲ့တိုင်းပြည်ကအောင်မြင်ပါပဲဒါကျွန်တော်အနေနဲ့ကတော့ဟိုဆရာဝန်ပဲဖြစ်ဖြစ်အင်ဂျင်နီယာပဲဖြစ်ဖြစ်မီဒီယာကဏ္ဍမှာပဲဖြစ်ဖြစ်ပေါ့เนาะအဲ့တော့ကျွန်တော်တို့အနေနဲ့ manufacturing မှာပဲဖြစ် production မှာပဲဖြစ်ဖြစ်ပေါ့အဲ့လိုကဏ္ဍအပေါင်းစုံမှာပေါ့เนาะတကယ်ကိုအရေးရှိရှိတဲ့တော်တဲ့လူတွေပေါ့เนาะရှိနေရင်ကျွန်တော်အနေနဲ့သူများနိုင်ငံနဲ့ကျွန်တော်ရှင်လို့ရမယ်ပြိုင်လို့ရမယ်အဲ့တော့ကျွန်တော်အနေနဲ့ကတော့သူတို့တွေဒီလိုလား invest လုပ်တယ်အကျိုးဆိုပါတယ်သို့တော်လည်းငါတို့ fair competition နေနဲ့ငါတို့လည်းလုပ်နိုင်တယ်ဆိုတော့ဆန္ဒတစ်ခုနဲ့ဒါကိုကျွန်တော်တက်တယ်ကျွန်တော်လုပ်တာပါဒါလေးကိုကျွန်တော်လုပ်နိုင်ခဲ့တာပါเนาะအဲ့ဒါ PD ဖြစ်ပါတယ်ကျွန်တော်အနေနဲ့နောက်ဆုံးမေးခွန်းကိုဟုတ်ကဲ့အဲ့ဒါကတော့ပြောရမယ်ဆိုလို့ရှိရင်ဟာလာဒီစီးပွားရေးတော့ကာကြီးတစ်ခုလုံးရဲ့ဘယ်လိုမျိုးရှေ့လာလာပေါ့အခုဟလာဟိုတယ်ကိုစောက်တယ်ဆိုတာလည်းရှေ့အလားအလာကောင်းမယ်လို့သူမျှော်လင့်ပြီးတော့ဟလာဒီလောက်ကြတယ်လို့ကျွန်တော်တို့ယုံကြည်တာဆိုတော့အခုကပြောရမယ်ဆိုလို့ရှိရင်ကိုဒီ2015ရွေးကောက်ပွဲလာတော့မယ်ဟလာအခုဒါပေမဲ့တိတ်မကြသေးဘူးအဲ့လိုမျိုးဒီဟိုအတိုက်ခံကောင်းဆောင်တော်ဆန်းစုကြည်ကနေပြီးတော့ဒီ
ရွေးကောက်ပွဲနဲ့ပတ်သက်ပြီးတော့တပိတ်ပေါက်ကမှောက်နိုင်တယ်ဆိုတဲ့ဟာမျိုးကြီးလည်းဖြစ်လာတဲ့ခါမှကျနိုင်ငံရေးတည်ငြိမ်မှုကအဲ့လိုမျိုးခုနောက်ကဒီအကိုတို့စီးပွားရေးလုပ်ငန်းတွေပေါ်မှာအဲ့လိုမျိုးဘယ်လောက်ထိဟိုဟာဖြစ်လဲပေါ့အခုပြောရမယ်ဆိုလို့ရှိရင်ဒီဟို2015အလွန်ပေါ့ကွာအဲ့စီးပွားရေးပေါ်မှာဘယ်လိုမြင်လဲပေါ့ကျွန်တော်အနေနဲ့ပြန်ပြီးတော့ကောက်ကြည့်ရရင်တော့ရှင်းပြရအောင်ခုနဟိုအကူမေးတဲ့2093ခုနှစ်လောက်တုန်းကအခြေအနေရနေပြီးတော့ဖြစ်လာတဲ့ဟိုတယ်တွေဆောက်ခဲ့လိုက်ကြတာ2003လောက်4လောက်5လောက်ကြာလဲကြာတော့ကျွန်တော်တို့တိတ် isolate ဖြစ်တယ်အဲသိတယ်မလားကျွန်တော်တို့နိုင်ငံရဲ့နိုင်ငံကြီးရတယ်တကယ်ကို isolate ဖြစ်တဲ့အခါကျတော့ဒီနိုင်ငံသားဝင်ထွက်တည်တအားနေတာတော့အဲ့အချိန်တော့ဟိုတယ်တွေအခြေအနေကိုပြန်ကြည့်ရင်တကယ်ရင်လေးစရာပဲတစ်ခန်းကို40တို့45ကျပ်တို့ပေါ့နော် $40 $45 5 star hotel ကိုမနေ့အခန်းရောက်အောင် request လုပ်ပြီးဝန်ထမ်းလာစားဖို့နဲ့မြေငါးကပြေးလို့ရအောင်မနေ့လုတ်ခဲ့ရတာပေါ့နော်ကျွန်တော်ဒီနေ့86ပြည်တဲ့ဒီအောင် invest လုပ်လိုက်တယ်တကယ်တော့နိုင်ငံရေးအခြေအနေကမကောင်းဘူးဆိုလို့ချင်းဒီ investment return တအားခက်လာတယ်လို့အလုပ်လက်မဲ့တွေပါဖြစ်သွားနိုင်တာပေါ့နော်ဒါကြောင့်မလို့ဟို democracy politics နဲ့အတူတူထည့်စဉ်းစားတင်တာ democracy economic ကိုလည်းထည့်စဉ်းစားတင်တာနိုင်ငံရေးအရေးမကောင်းရင်နိုင်ငံရေးတည်ငြိမ်မှုရှိတာမရှိတာလည်းပေါ့နော်တကယ်တော့ democracy စစ်တဲ့နိုင်ငံရေးတစ်ခုကိုမဖြစ်ဖြစ်အောင်ဖြစ်ထွန်းအောင်သွားဖို့လုပ်တယ်နိုင်ငံကလက်ခံတဲ့အနေအထားမျိုးနဲ့လည်းသွားဖို့လုပ်တယ်အဲကဘာကြီးမှတည်တတ်နေလို့မရတော့ကျွန်တော်နေ2015အလွန်မှာတော့နိုင်ငံကလက်ခံတဲ့နိုင်ငံရေးခင်းချင်းမျိုးဖြစ်စေချင်တယ်အဲပြီးလို့ရှိရင်အဲ့ပုံမှာရှိတဲ့ရည်စည်းချက်ပုံမှာအားလုံးကဝိုင်းကြိုးစားရင်းနဲ့ကျွန်တော်နိုင်ငံကိုသူများနိုင်ငံနေလူဖြစ်တဲ့နိုင်ငံတစ်ခုအနေနဲ့ဖြစ်စေချင်တယ်ဘာကျွန်တော်နိုင်ငံနေတာလက်ရှိကချင်းပြောရင်ဆင်းရဲတဲ့နေထားမှာလဲဒီမှာအနေဆုံးပါပညာရေးကျမ်းမာရေးရလည်းအနေဆုံးပါတူဦးချင်းဝင်ဆိုတာလည်းအနေဆုံးပါပေါ့ဒါတွေကိုကြော်လွှားဖို့ဆိုတဲ့အခြေခံအကြောင်းချက်က2015လောကနိုင်ငံအတွက်အရေးကြီးကြီးပါဒါကြောင့်မလို့ကျွန်တော်အနေနဲ့ကတော့ပြည်သူတန်း90ကျော်ရဲ့ဘဝကိုရှေ့ရှုပြီးတော့လူကြီးတွေလှုပ်လှုပ်မယ်ဆိုလို့ရှိရင်နိုင်ငံသားတွေကောင်းဖို့ပဲရှိပါကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်